ပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့ဝင်တွေအထူးကွန်မန်ဒိုတင်းနှံမှလေ့ကျင့်နေကြတာပါပြင်းထန်တဲ့လေကျင်ကန်တွေအပြစ်နဲ့ဒီတနန်းဟာစာရွေးလက်တွေနဲ့ရှေ့တန်းကာလပေါင်းရင်စုစုပေါင်းတစ်နှစ်နီးပါးကြာမြင့်ပါတယ်ပီဒီအက်တပ်ဖွဲ့ဝင်လူငယ်200ကျော်နဲ့စတင်ခဲ့တဲ့ဒီတနန်းရဲ့လေကျင်မှုတွေဟာပြင်းထန်လွန်လာကြောင်းတင်းနှန်းစပြီးနှစ်ပတ်ကြာမှာပဲတင်းနှန်းသားတစ်ဝက်လောက်အနားယူခဲ့ရတယ်လို့သိရပါတယ်ခက်ခဲကြမ်းတမ်းတဲ့ကွန်မန်ဒိုတင်းနှန်းကိုပြင်းပြောက်ခဲ့သူတွေဟာလက်ရှိမှာတိုက်ပွဲဝင်ဖို့အသင့်ဖြစ်နေပါပြီ။အဲ့ဒီထဲမှာအာနာမသိငင်ကအဲ့လက်ညွန့်တယောက်ဖြစ်ချင်ခဲ့သူသူ့ကိုယ်သူရှော့လို့မိတ်ဆက်သူအသက်28နှစ်အရွယ်လူငယ်တဦးလဲပါဝင်ပါတယ်။နေ့တိုင်းကခက်ခဲတဲ့နေ့ကျွန်တော်တို့ကဟိုမနေ့မိုးလင်းလို့ညလုံးနှလုံးဖွင့်လိုက်ပြီဆိုတော့နေအဲ၄နာရီ၅နာရီလောက်စပြီဆိုတော့နေအဲမှောင်တဲ့အချိန်ဒီဟိုအဲ၆နာရီထူ၇နာရီလောက်ထိရကျွန်တော်တို့အခက်ခဲတဲ့အရာတွေနဲ့ကြုံတွေ့ရတယ်အဲတော့အလုံးချင်းချင်းဖေးမရတယ်၊ကူညီရတယ်အဲ့လိုပဲဟိုကြော်ဖျက်ရတယ်ပြီးတော့အလုံးစိတ်တက်ကြပြီလို့ရှင်လဲဒါငါတို့လုံးမရမှာငါတို့လုံးမဖြစ်မှာပြီးဒီတင်နန်းကြောင့်ရတဲ့ပညာတွေနဲ့ငါတို့ပြန်ပြီးအသုံးချပြီးတော့ငါတို့ပြန်ပြီးတော့ဟိုတိုက်ခတ်မယ်ပေါ့ငါတို့အလဲကျန်နေတယ်ငါတို့အလဲမှာဟိုငါတို့ပြန်ပြီးတိုက်မယ်ဆိုတော့စိတ်တက်မျိုးတွေပေါ့ကျွန်တော်ကြော်ဖြတ်ခဲ့တာဗျာကျွန်တော်တို့ကဟိုတောင်းယူခဲ့ပြီးပြီမရတော့ဘူးတောင်းယူရများတော့ကျွန်တော်တို့တိုက်ယူရပြန်ပြီးခြေပောက်ရမယ်ခြေပုံးမယ်ငါတို့လည်းကြံနေတယ်ဆိုတဲ့ငါတို့မှကြည်သူတွေစောင့်နေတယ်ဆိုတဲ့စိတ်နဲ့ကြော်ဖြတ်ရတယ်တနင်္လာနေ့ပြ10ရက်ကုတ်ခဲ့တဲ့ဒီကွန်မန်ဒိုတင်းနှမ်းမှာနိုင်ငံသားပညာရှင်တယောက်ပါဝင်ပြီးကျန်တဲ့9ယောက်ကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုကကွန်မန်ဒိုနီးပြားတွေဖြစ်ကြတယ်လို့သိရပါတယ်။တနည်းနီးပါးကြတဲ့ဒီတနန်းမှာဘာတွေအဓိကလက်ကျင့်ပြင်ဆင်ပေးတာပါလဲ။နူးပြားကိုထိုးဖောက်ပြီးတော့မှမျိုးသိန်းတိုက်ပွဲတွေဆင်းနေဖို့တော့အဓိကနံပါတ်1ပါပဲ။ဟိုညူတဲ့ကိုသွားပြီဆိုရင်ကျွန်တော်နေနဲ့ဘလို့ထိန်းသိမ်းရမယ်။ဒီမျိုးတစ်မျိုးကတိမ်ပြီးသွားရင်တိမ်ပြီးသွားလွယ်တယ်ဗျ။ဒါပေမဲ့ထိန်းသိမ်းရတာဟိုကြောက်ခံရမှာမဟုတ်ဆိုတော့ကျွန်တော်တို့ကခက်တယ်ဟုတ်ကဲဒါမှအဲ့မှာတင်းနှံကာလာတွေမှာတော့လေဒီမျိုးတိမ်ပြီးွားလို့ရှိရင်တောင်းခံနိုင်မှုအတွက်ဘလူးချင်းဟိုဘလူးမျိုးတွေပုံစံနေနဲ့ဆိုတော့ defensive ကိုဟိုကာဝဲမယ်ဆိုတာကကျွန်တော်တို့တင်းနှံကာလာမှာလည်းကျွန်တော်ရထားပြီးတော့ဒါောင်းလည်းကျွန်တော်တို့ကဟိုလက်တွေအသုံးချလို့ရတဲ့အခြေအနေမှာလည်းကျွန်တော်တို့ရောက်လာတော့ရောက်လာမယ်အခြေအနေမှာကျွန်တော်ရှိပါပြီတင်းနှံကာလာမှာရုပ်ပိုင်းဆိုင်ရာအပြင်စိတ်ပိုင်းဆိုင်ရာလက်ကျင့်တင်ကြားပေးမှုတွေအကြောင်းကိုလည်းရှော့ကအခုလို့ပြောပြပါတယ်ကျွန်တော်ဒီတင်းနှမ်းမှာစိတ်ပညာနဲ့ပတ်သက်တဲ့ဘာသာရပ်တွေပဲမဟုတ်ဘူးခင်ဗျကျွန်တော်အဲ psycho mind နဲ့ပတ်သက်တယ်ပြီးတော့အကြောက်တရားတွေပေါ့အကြောက်တရားတွေကိုဟိုဖြေပြောက်အောင်ဟိုလုပ်ပေးတဲ့ဘာသာရပ်တွေလည်းကျွန်တော်တင်းတယ်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအကြောက်တရားတွေအများကြီးရှိတယ်ဥပမာထားပါတော့ဟိုတရေကြောက်တာကစားဟိုတရေကြောက်တာတို့ပြီးရင်ဟိုဖားကြောက်တာတို့ကြက်ကြောက်တာတို့ပြီးရင်မွေးကြောက်တာတို့ဒီမှာတင်းနှမ်းဆဆတက်တော့ဟိုအစာပိုင်းမှာအဲ့လိုမျိုးဖြစ်ကြတယ်ဟုတ်တယ်ဖားကြောက်တဲ့သူဆိုလို့ရှိရင်လည်းနော်ဖားမကြောက်လို့အမြဲတမ်းသူချုပ်ပြီးတော့မှဟိုပြောမယ်ဆိုအတွင်းကပေါင်းနေတယ်ဟိုဖားထဲတာတို့ပြီးရင်ဖားနဲ့လိုက်ပြီးတော့တို့တာတို့ပေါ့ပြောလို့ရှိရင်သူဖားကန်ရမှာကြောက်တယ်အဲ့တော့ကြောက်မလို့သူအပြစ်ပေးတဲ့ခါမှာဆိုလို့ရှိရင်လည်းသူ့အဲ့ဖားနဲ့ဟိုဘာလို့အပြစ်အတွက်ဒီဖားဘယ်နှကောင်ဖမ်းခဲ့ဒါပါတော့အကောင်15ကောင်အကောင်20ဖားဖမ်းခဲ့ဆိုတော့အဲ့လိုမျိုးနဲ့သူကဖားနဲ့ရင်းနေသွားပြီးတော့သူဖားကိုကန်ရဲသွားတယ်သူမကြောက်တော့ဘူးဟိုပြီးတော့အဲ့ရေကြောက်တဲ့သူဆိုလို့ရှိရင်လည်းအဲ့လိုပဲဒီအရေးကြောက်တယ်ဆိုတော့ကရေကူးရမှာပါညာရေမကူးတဲ့တော့ကြောက်တာပေါ့အဲ့အဲ့လူတွေဆိုလို့ရှိရင်လည်းအဲသူတို့အဲရေတဲ့ကိုတယောက်တည်းတွန်းချပြီးတော့မှဘေးကနေမှရက်ကြည့်နေပြီဘာမှမလုပ်မပေးပဲနဲ့သူကိုတယောက်နဲ့တယောက်တည်း survive ပဲဖြစ်အောင်ရေကူးတတ်အောင်ဒီလိုအဲ့လိုမျိုးတင်းဟို train ပြီးတယ်ပေါ့ဒါစိတ်ပိုင်းဆိုင်ရာလို့လည်းကျွန်တော်တို့ပြင်ဆင်ခိုင်းမကြောက်ရအောင်ဘာပဲနေနေကြောက်တရားမရှိအောင်ဒီမှာကျွန်တော်တို့ train ပြီးတယ်ခင်ဗျာဆရာနာရှင်ကိုတိုက်ခိုက်ဖို့အခုလိုလက်ကျင့်ပြင်ဆင်နေကြသူတွေရှိသလိုနိုင်ငံတော်မှလည်းစစ်ကောင်စီကိုရတဲ့နီလန်းနဲ့တော်လန်နေကြပါတယ်ခင်ဗျာ